2022ခုနှစ်အောက်တိုဘာလတရက်နေ့တွင်ကြာရောက်မည်58နှစ်မြောက်မြန်မာနိုင်ငံရဲတပ်ဖွဲ့နေ့ကိုကျေးဇူးဂုဏ်ပြုသောအဖြစ်ဝန်ပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးမျိုးစွေဒုပြည်နယ်ရဲတပ်ဖွဲ့မှရဲမှူးကြီးအောက်ကကိုတို့ကကြည်ကြက်၍မော်လမြိုင်မြို့ကဒင်း900ဆန်အထွေထွေယောဂကုစေယုံကြီးရှိသွေးလူပန်း၌ဝန်ပြည်နယ်ခရိုင်မြို့နယ်ရဲတပ်ဖွဲ့မှအရာရှိများအခြားအစဉ်တပ်ဖွဲ့ဝင်စုစုပေါင်း89ဦးတို့ကစုပေါင်းသွေးလူဒန်းနေမှုကိုမော်မီနယ်ဝန်ကြီးချုပ်ဦးစောလွင်ထွန်းပြည်နယ်အစိုးရဖွဲ့ဝင်ဝန်ကြီးများကကြီးစု၍အားပေးစကားများပြောကြားခဲ့ကြောင်းသိရှိရပါတယ်ရှင်။စုပေါင်းသွေးလူဒန်းကြသည့်တပ်ဖွဲ့ဝင်များအားစီရုံအုပ်ကြီးနှင့်ကျန်းမာရေးဝန်ထမ်းများကကိုလေးချိန်တိုက်တာချင်းသွေးမျိုးစားများခွဲခြားခြင်းသွေးလူထမ်းရန်လိုအပ်သည့်ကျန်းမာရေးစစ်ဆေးခြင်းများကိုဆောင်ရွက်ပေးခဲ့ပြီးပြည်내ဝန်ကြီးချုပ်ကသွေးလူထမ်းကြသည့်ရဲတပ်ဖွဲ့ဝင်များအားလှည့်လည်ကြည့်ရှုနှုတ်ဆက်၍အားပေးစကားများပြောကြားကာတပ်ဖွဲ့ဝင်များအတွက်အားစေးများကျပ်ဦးနှင့်အဟာရဖြည့်စွက်စာများကိုထောက်ပံ့ပေးအပ်ခဲ့ပါသည်ရှင်လေမော်လမြိုင်မြို့ကဒင်း900ဆန်အထွေထွေယောဂကုစေယုံကြီးအတွင်အပြင်ရှိခြုံနယ်များနှင့်မြင့်များရှင်းလင်းခြင်းအမိုက်များရှင်းလင်းခြင်းတပြက်စီလှည့်ခြင်းလုပ်ငန်းများကိုရဲတပ်ဖွဲ့ဝင်များရင်တိန်ရဲတပ်ဖွဲ့ဝင်များစုစုပေါင်းအင်အား150ဦးတို့ကစုပေါင်းတန့်ရှင်ရေးဆောင်ရွက်ခဲ့ကြပါသည်။ဝန်ပြည်နယ်ရဲတပ်ဖွဲ့အနေဖြင့်နှစ်စဉ်မြန်မာနိုင်ငံရဲတပ်ဖွဲ့နှင့်မရောက်မီဖျားစီတီပထိုးများစာတင်ကြောင်းများများပြည်သူနှင့်သက်ဆိုင်သောနေရာများနှင့်စေယုံများတွင်စုပေါင်းတန့်ရှင်ရေးဆောင်ရွက်ခြင်းသွေးလူထမ်းခြင်းစသည့်ပြည်သူအကျိုးပြုလုပ်ငန်းများကိုနှစ်စဉ်ဆောင်ရွက်ခဲ့ကြပါသည်။ယခုနှစ်58နှစ်မြောက်မြန်မာနိုင်ငံရဲတပ်ဖွဲ့နှင့်ကိုကျိုးစုဂုဏ်ပြုတာအပြင်ပြည်သူအကျိုးပြုစုပေါင်းသွေးလူထမ်းခြင်းနှင့်တန့်ရှင်ရေးဆောင်ရွက်ခြင်းလုပ်ငန်းများကိုပြည်내ခရိုင်မြို့နယ်လက်ရုံးတပ်ဖွဲ့များမှရရှိစေနှင့်အခြားအစဉ်ရဲတပ်ဖွဲ့ဝင်များရင်းနှင်းရဲတပ်ဖွဲ့များကစုပေါင်းဆောင်ရွက်ခဲ့ကြောင်းသိရှိရပါတယ်ရှင်။ဒီသတင်းကိုမော်လမြိုင်ခရိုင်ပြန်ဆက်ကရိုက်ကူးတင်ဆက်ပေးထားတာဖြစ်ပါတယ်ရှင်။